ငါတို့ဒီတိုင်းခံနေပါဘိမတာရမင်းကြီးနဲ့ဝိရဟိမိဗျာကြီးနတ်ဆန်ဝိရဟိမိဗျာကြီးမှာပရိသေခါဘိမတာရမင်းကြီးလက်မောင်းသွေးကိုမှဖောက်တောက်ခြင်းမှာတဲ့